Yuraha Gaunzamu Bate Chine, Tuye Apia, Gaunji Bege. Didn't you marrow at the Damale? Gaunzamu Bate Chin, they go loo abar. A to the Bianculo Galajima, Lure Lambiao Nide Chima. Betualo Toyam, remember the Bao Miolino Mioliam, remember the Galajima. Yura Bate Shire, Lure, Lo Anida, Chide. Yota good, Ni Goriga. ตําพ่อยันรัจันเนี่ยคําอารมณ์เนี่ยแม่มีอะไรเมื่อจันเนี่ยคําตรุตรินเนี่ยมาท่าราเดถ้าท่าได้เฉยมาอ่ะอิชเมลลาลูริกเนาะเผ็ดลาราโตตรุตรุ่ยเลยไอ้คําบาบําซินซาเลยสรุปยูราฉะฉินอาจารย์อ่ะบาลูอาจารย์อ่ะเลยสรุปดีงารุญีกงารุตัดเห็นบาโจ้ชิมเลยตู้โกอิชเมลลาลูริซิโยยางละยางารุถ้าสรุปงารุปะสันเลยยะเม ပြီးတော့ဒီလုံလေတေးစရာအကြောင်းရှိအောင်ငါတို့ညီုံငါတို့တတ်တယ်ဆိုတော့နာမည်ဆိုပြီးနဲ့ငါတို့တသက်လုံးအသက်ရှင်စရာမလို့ဖယားရှိမှလည်းငါတို့မကောင်းဘူးเนาะလူတတ်တယ်ဆိုတော့အဲ့တော့ငါတို့အကျိုးလေးရှိအောင်သူ့ကိုငါတို့အစ်ရှင်မေလာလူတွေလက်ထဲကိုထည့်လိုက်ရအောင်เนาะအဲ့တော့ကြည့်ပါဒီအကျန်သိကောင်းတဲ့အကျန်တော့မဟုတ်ပါဘူးသူတို့ရဲ့ညီကိုကိုပတ်စံနဲ့ရောင်းစားတယ်ဆိုတာကတော့အရန်ကောင်းတ
ဘာကြောင့်မရှိဘူးလဲစဉ်းစားတွေးခေါ်တတ်တယ်ဆိုတာတွေးရဘာကြောင့်မလို့လဲသူဟာပြောတဲ့အခါမှာလူတွေနားလေအောင်သူကပြောတတ်တယ်ဘုရားဟာဖျားပေးတဲ့အဲ့ဒီဉာဏ်ပညာကိုသူအသုံးပြုပြီးတော့လူတွေပါဝင်လာအောင်လူတွေသူ့ရဲ့ကျန်စီထဲမှာဖျားရဲ့အကျန်စီထဲမှာပူးပေါင်းလာအောင်ပြောပြတတ်တယ်သူဖြစ်တယ်အဲ့ကျွန်တော်တို့အဲ့ဒီဘိသိက်ချင်းလို့ရ ကောင်းဆောင်ကောင်းတရားရဲ့ဘိသိက်ချင်းလို့ရလူတွေပါဝင်လာအောင်ပူးပေါင်းပါဝင်ချင်လာအောင်နားလေအောင်ပြောပြနိုင်မဲ့စပိုကမန်တွေဟာဖရာရဲ့ကိုစားစကားပြောရမယ့်လူတွေလိုအပ်နေတာဖြစ်တယ်အဲကုတို့ပြီးမှစားတော့ခေါင်းပါးတဲ့ကြောကြောင့်စားတော့တွေတော်တော်ဝယ်ရတဲ့အချိန်ဖြစ်တယ်ဒါပေမဲ့တစ်ချိန်လဲကြာရောတကတို့မယောင်းပြီးတော့ဘာပြောလဲဆိုတော့ဘင်ဂျမင်ပါလာမငါတို့စီမှာလာပြီးတော့စားတော့ဝယ်လို့ရမယ
ကျွန်တော်တို့သွားရင်ဟိုကချင်းချောက်ထားတယ်ငါမျက်နှာကိုမင်းတို့မမြင်ရဘူးလို့ပြောထားတယ်အကယ်လို့အဖေဘေးရမင်းကိုကျွန်တော်တို့လက်ထဲကိုထဲမှာပဲကျွန်တော်တို့သွားလို့ရတယ်ရှင်းပြနိုင်တယ်โอเคအဲ့ကျွန်တော်တို့လိုအပ်တယ်လူတွေကိုနားလေအောင်ပြောပြနိုင်မယ်ခေါင်းဆောင်လေးလိုအပ်တယ်ယူရာကဒီအခြေအနေကိုကင်တွယ်ဖြေရှင်းတဲ့အခါမှာသူ့အဖေကိုနားလေအောင်ပြောပြအဖေအကယ်လို့ဘေးရမင်းကိုမလှုပ်ဘူးဆို အဖေရောကျွန်တော်တို့ရောကျွန်တော်တို့တားသမီးတွေရောအားလုံးတည်လိမ့်မယ်အချက်လက်ကြကြရှင်းပြတယ်အကယ်လို့ဘေးရမင်းတကူဖြစ်ရင်ကျွန်တော်ပဲအပြစ်ကိုခံမယ်ကျွန်တော်စီမာလာရှာပါကျွန်တော်ကိုကျွန်တော်သာအသေးသက်လိုက်ပါသဘောဟာရောနော်ခေါင်းဆောင်ခေါင်းတယောက်ရဲ့ ควอลิตี้ကိုကျွန်မတို့မြင်ရတယ်။ခေါင်းဆောင်ကောင်းတယောက်ရဲ့ควอลิตี้ကိုကျွန်မတို့မြင်ရတယ်။ခေါင်းဆောင်ဆိုပါလေခေါင်းခံရတယ်။တကူကူကိုလုံမယ်ဘာတကူမှအပြစ်တမခံလို့ဘူး။တကူကူမစွန့်စားခြင်းဘူးဆိုရင်တော့အဲ့ဒါခေါင်းဆောင်ကောင်းတယောက်မဟုတ်ဘူး။ကိုဘေးအချိန်မှမတ်တက်ရက်ရမလဲသိဖို့လိုတယ်။ဘေးအချိန်မှစွန့်စားရမလဲဆိုတာသိဖို့လိုတယ်။ကြောက်ပြီးအမြဲတမ်းတိတ်နေလို့မရဘူး။အဲ
ကျွန်တော်တို့ရဲ့အသက်တာမှာအစေခံခြင်းရှိတယ်အနစ်နာခံခြင်းရှိတယ်အဲ့တော့ကျွန်တော်တို့အရေးကြီးတဲ့အရာတွေကိုတကယ်တန်ဖိုးထားတယ်တကယ်မလုံမဲ့အရာကိုလည်းလွတ်လွတ်စွာပဲပါစကမပြောဘူးအပြောပြီးပြီးဆိုရင်လဲဘာလို့ပဲခက်ခဲပါစေဘာလို့ပဲအကြောင်းပြချက်တွေရှိပါစေကိုပြောခဲ့တဲ့စကားကိုတောင်းပန်ယူရယူရရဲ့အသက်တာမှာ အစေခံခြင်းရှိတယ်အနစ်နာခံခြင်းရှိတယ်အဲ့တော့ကျမတို့အရေးကြီးရဲ့ခေါင်းဆောင်ဆိုတာဥဆောင်နဲ့အခါမှာလူတွေကိုခိုင်းဖို့မဟုတ်ပါခေါင်းဆောင်ဆိုတာဟာလူတွေကိုအစေခံဖို့ဖြစ်တယ်လူတွေအတွက်အနစ်နာခံဖို့ရန်အတွက်ခေါင်းဆောင်အဖြစ်ဖျားခေါ်ထားတယ်ဒါကြောင့်မို့လို့အမြဲတမ်းပြောရရေရှုကလူတွေကိုအကဲအမှုလုပ်ချင်တဲ့သူတွေကလူတွေရဲ့အစေခံဖြစ်ရတယ်အာမင် ကောင်းဆောင်ဟာလူတွေအတွက်အနစ်နာခံတဲ့သူဖြစ်ရတယ်အဲ့ဒီမှာယူရရဲ့ကောင်းဆောင်မှုကွာလတီကိုကျွန်တော်တို့မြင်ရတယ်ဖခင်ဒါကြောင့်မလို့ကျွန်တော်ကောင်းကြီးပေးတယ်ယာကုပ်ကဒါကြောင့်ကောင်းကြီးပေးတယ်ဘာပြောလဲဆိုတော့သင်သည်ညီအကိုတွေအားလုံးရဲ့ဥညွတ်ခြင်းကိုခံရတယ်ဒုတိယယာကုပ်ယူရကိုပေးတဲ့ကောင်းကြီးက
Yandure Apoma Aumje Gangji Pit. Yurazure Adibia Praise Chimwanjin Pit. Do ye megan Lee Aga Do Mwere Kama Chimwame Natara Payago Chimwame Dua Make it. Jamare at the Darima Payago Chimwan Poyan Valure Chimwan Jinga Yandure Aumianine Lenna Pit. A to the pit. Yendu Taikaide Kama Jamaru has said that jar. Yendu Taikaide Kama Payane away with Patuare. Yendu Taikaide Kama Payaboma Yongji Mukemela. Hold a modula. Yendu Blue Taikailes or Jamaru. Let the Guru Mamiabi may Yendu Taikailare Kama Bari Pilla the Lesre. Lakanari Rojamaru Thea. Then Mizui and Ozia County. Then Chimwane so ye. Yendu Taikailare Kama. Then say the Majaro. Yendu Taikailare Kama Womane. Yendu Taikailare Kama Amane Duana Mpede. Chimwane Duha and Yerma Payada King Akaumine. Chimwane Duha and Yerma Nyolinjan Shi. Chimwane Duha Payada King Tango. Below Chini Mabe Pipi Chinkane Dodu Pede. Chimwane Duga Yendu Ye Loya Dego Aumian Dodu Pede. Yura ye bait chin now the kugaro shimbayin pime yurao Yagoga prophet pure. Jews or a bian in Alizo, Judah Ganilana pite. The Yura mune in it, not Jane, mune three a time him and naked Luria, the Piamiro Suzila pite. Then you have in pure me solution, Yura mune, Mapiautua. Throha, Piambiro, Suzia equin, three a government, throw Piambiro, she are a queen. Yaris of Maru, Nindria, Yeshuga, Yudam Yue, Shimbayan Chitta. Dazamlo Bure, she loan like Lumiaro, the secret jalli, she loves Abdu Biole, Yeshu Bura, Lumias or Abale, Nations, Nangani of Bura Pitta. At the Niamh members of Yakoga, Yura, Prophet Bure Chimali, Yura, Bemianam, hold up. Tuha, now Lame Kalama Polame, Meshia, Dumine, Meshia, Abin, the Baham Yudariha, Gongji Ajame, do ye. Pope Pete, Abraham, Pia, Gadi, Pate, Time, then Abbe, Lumura Garo, the Gangi Pijam, Pure Arad, Time, and Gadiro, the Yuragani, Pisong Lari, Surabu Yaponi, Yurai Gangi Mingla, Tema Jamaru Kui at the Dago, activate Loya, Yongji Jen at the Imbayao.